ဒီနေ့သင်ခန်းစာကဘီအခရာအခြေခံဖြစ်ပါတယ်။စကယ်စကြရအောင်ဘီအခရာ၅လုံးနဲ့စတင်သွားမှာဖြစ်ပါတယ်။ကခကဂငညမနဲ့စင်တူပါတယ်။ကဒါသူ့ရဲ့အတန်ထွက်ကိုရေးပေးထားတာပါ။ဒါကအင်္ဂလိပ်လိုရေးပေးထားတာ။ဒါကြတော့မြန်မာလို ဒီလိုအတန်ထွက်တဲ့ကခကငပြန်စမယ်ကခကဂငညမနဲ့ကုန်စင်တူပါတယ်ကခကငကျွန်တော်တို့ပုံမှန်မြန်မြန်လေးယူမယ်ဆိုရင်ကြတော့မြန်မာနဲ့ ဒီနေပါလီနဲ့တူတူလောက်ပဲအတန်ထွက်ကအဲ့တော့ကြည့်ကြည့်အောင်ကခကဂငတမဲတိတိချာချာဆက်ရှိလက်ရှိဟိုယူလိုက်တဲ့အချိန်မှာကြတော့ကခကဂငအဲ့ဒီအတန်ထွက်တွေပါဒါကြတော့ပုံမှန်ယူလိုက်တဲ့အချိန်မှာပုံမှန်ဖတ်တဲ့အချိန်မှာကြတော့ ဒီအတန်ထွက်တွေနဲ့ဖတ်တာပါ။နည်းနည်းမြန်သွားတဲ့အချိန်မှာကြတော့ကခကကငအဲ့လိုဖြစ်သွားတာပါเนาะအဲ့တော့နောက်ဆုံးပြန်ကြည့်အောင်ကခကဂငရေးကြည့်မယ်ကခကဂ ငဒီမှာအဆက်၄ပါရှိရယ်ပြန်ရေးမယ်ကခကဂငအဲ့တော့ဒီလောက်ဆိုအဆင်ပြေမယ်ထင်တယ်ဒါကိုလေ့ကျင့်ပါအဲ့တော့ရေးဖို့လည်းစူးစမ်းကြည့်ပါနော် ဒီကဲလို့ဆက်သွယ်ခြင်းနဲ့ဆိုရင်ဒီလေးစာနဲ့ဆက်သွယ်လို့ရပါတယ်ကျေးဇူးတင်ပါတယ်